အားလုံးပဲမင်္ဂလာပါခင်ဗျာရေလဲအောင် YouTube channel ရာနေပြန်လဲကြိုးစားလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့် video လေးကတော့ကျွန်တော်ယခုလက်ရှိအချိန်မှာဆိုရင်ကျွန်တော်အပြင်နေပါပြီးတွေ့တဲ့အခါမျိုးပါဗောနော်ကိုယ့်ရဲ့ဖုန်းကိုဖုန်းထဲမှာဒီ Vivian software တွေကိုလိုက်စစ်စစ်ဆေးနေရမျိုးကြီးရှိရပေါ့နော်အကယ်၍မိဆွေရဲ့ဖုန်းထဲမှာ Vivian software ထည့်ထားမှာဆိုရင်မိဆွေရအပြင်တွေ့တဲ့အခါမျိုးမှာဒီ uninstall လုပ်ခြင်းလို့မလုပ်ခြင်းဒီ software တွေကိုဟိုထည့်မသွားတင်ဘူးပေါ့နော်အရန်အနေရများတယ်ပေါ့ခုချိန်မှာကျွန်တော် Vivian software တွေကိုကျွန်တော် ဖုန်းထဲမှာ లైన్ အစစ်စစ်နေပြီးတော့ဖုန်းထဲမှာဝီမင်ဆော့ဝဲတွေတွေ့နေ fan နေရမျိုးတွေပါရှိတယ်ပေါ့နော်ဒီလိုမျိုးတွေရှိတာဖြစ်တဲ့အတွက် ဟုတ oh, e. so, ်ကျွန်တော်ဒီနေ့လောက်ပြမယ်အကြောင်းအရလေးကတော့မိတ်ဆွေရဲ့ဖုန်းထဲမှာဒါဒီ vpn software တွေရှိနေမှာဆိုရင်အဲ့ဒီ vpn software တွေကိုကျွန်တော်တို့အခြားသူတွေပေါ့နော်ကိုဖုန်းကိုယူကြည့်ရဖြစ်ဖြစ်ကိုဖုန်းကိုယူစစ်ဆေးတဲ့အခါမှာဖြစ်ဖြစ်ကိုဖုန်းကိုယူပြီးတော့စစ်ဆေးတဲ့အခါမျိုးကြီးမှာဒီဖုန်းထဲမှာရှိတဲ့ vpn software တွေကိုကျွန်တော်တို့ဘူးမှမမြင်အောင်ပေါ့နော်ကိုယ်ကလွှဲပြီးတော့အခြားသူတွေမမြင်အောင်ဖျောက်ထားလို့ရမယ်ဒီလေးကိုကျွန်တော်ကနေပြီးတော့အသာဆုံးပြသပေးသွားမှာပဲဖြစ်ပါလေခင်ဗျာဒါကြောင့်မလို့မိတ်ဆွေသာအခုလက်ရှိအချိန်မှာ vpn software ဖုန်းထဲမှာရှိလို့စိတ်ပူနေရတယ်ဆိုရင်ပေါ့နော်ကိုဖုန်းကိုယူစစ်တဲ့အခါမှာဒီ vpn ဝဲကြီးကိုတွေ့သွားမှာကြောက်နေရတယ်ဒါမှမဟုတ်စိတ်ပူနေရတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့အဲ့နဖြစ်ပြက်နေတဲ့အန်တီရောပေါ့နော်ကာကွယ်နိုင်နေဆိုတော့ကိုကျွန်တော်နိုင်ပြောခြင်းပါတယ်ဒါကြောင့်မလို့မိစုအတွက်အသုံးဝင်တယ်ဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါလို့ကျွန်တော်နိုင်အကြံပြုလိုပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုဆက်သွားလေ့အောင်ပေါ့နော် အခုဒီလိုမျိုးမဆ ாக ရင်ကျွန်တော်ရေလဲအောင်ဆိုတဲ့ YouTube channel လေးနဲ့တစ်ချက်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရေလဲအောင်ဆိုတဲ့ YouTube channel လေးမှာဆိုရင်နေ့စဉ်ဉာဏ်ပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာအခုလက်ရှိမှာဆိုရင်ဒီ VPN လိုပဲနဲ့ Facebook account ကိုဘယ်လိုဖွင့်လို့ရမလဲစသီတက်ပြင်းပါတော့ဟိုဒီဉာဏ်ပညာနဲ့ပတ်သက်တဲ့ video လေးတွေကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်တာအကြောင်းကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်ဒီအနီရောင် subscribe button လေးကိုနှိပ်ပြီးဘေးက notification ခေါင်းလောင်းလေးကိုနှိပ်ပေးခဲ့ဖို့အတွက်ကျွန်တော်ကနေမြတ်တိုက်ရိုက်ခံလို့ပါတယ်ခင်ဗျာနောက်တစ်ခုပြောချင်တာကတော့ကျွန်တော် တို့ဒီ youtube ကိုဗီဒီယိုလေးတင်နေတဲ့သူအားလုံးဟာဒီ youtubeer အားလုံးဟာဒီ youtube အနေရရจอညာလေးနေကျွန်တော်တို့ရှေ့ဆက်နေရဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရရခုဗီဒီယိုလေးကိုကြည့်တော့မှာဆိုရင် vpn လေးကိုဖွင့်ပြီးကြည့်ပေးပါလို့ကျွန်တော်နိုင်ပြီမิตรရိုက်ခန့်လို့ပါတယ်ခင်ဗျာနောက်တစ်ခုမိတ်ဆွေတို့အဲဟိုအခက်ခဲမဖြစ်ဘူးဆိုရင်ပေါ့နော်အနောက်ရှက်မဖြစ်ဘူးဆိုရင်ဒီจอညာလေးေပေါ်လာတဲ့ခါမျိုးမှာจอညာလေးတွေကိုမကြော်ဘဲနဲ့ကြည့်ပေးဖို့ကျွန်တော်နိုင်ပြီတော့မิตรရိုက်ခန့်လို့ပါတယ်ခင်ဗျာမိတ်ဆွေတို့အဆင်မပြေဘူးဆိုရင်တော့ဗီဒီယိုလေးတွေကိုจอညာလေးတွေကိုကြော်ပေးပေါ့နော် မေးစုတက်အခက်အခဲမရှိဘူးဆိုရင်တော့ကြောင်ညာလေးေပေါ်လိုက်ရင်ကြည့်ပေးပါလို့ကျွန်တော်ကနေမြတ်တိုက်ရ ੱਖ ခံလိုပါလေဗျဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုစပီးတွားလိုက်ရအောင်ပေါ့နော်ဒီဖုန်းထဲမှာရှိတဲ့ VPN လေးကိုဖြောက်ထားတဲ့နီးလေးပေါ့နော်ကျွန်တော်အခုပြပေးမယ်နီးလေးရတော့ VPN မဟုတ်ဘူးပြကျွန်တော်အခြား software လေးတွေကိုလည်းဖြောက်လို့ရပါလေဗျဥပမာ Facebook တို့ Messenger တို့ Telegram တို့စသီတဲ့ဖင့်ပေါ့နော်ကို့တွေဟိုကိုဒီ ကူဖုန်းကိုယူကြည့်ရတဲ့လူသားမို့ကိုဖုန်းကိုယူပြီးစစ်ဆေးတဲ့သူကိုမမြင်စေချင်တဲ့ software အားလုံးကိုဖြောက်ထားလို့ရပါရဲ့ဗျကျွန်တော်အခုအစမ်းအနေနဲ့ပြပေးမှာတော့ကျွန်တော်ဖုန်းထဲမှာဒီ VPN software သုံးခု down ထည့်ထားပါဗျဒီ Greennet ရဲ့5000 VPN ဟို VPN တွေပေါ့နော်ဒီ VPN software သုံးခု down ထည့်ထားပါဗျအဲ့ဒီ VPN software သုံးခုကိုကျွန်တော်ကဖြောက်ပြမှာဖြစ်ပါတယ်ဗျကျွန်တော်တို့ဒီ software ဖြောက်တဲ့နည်းကလည်းအန္တရာယ်ရှိပါတယ်ဗျာနော်နှီးလန့်ပေါင်းများစွာရှိပါတယ်ကျွန်တော်အခုပြောပြမယ်နှီးလန့်တွေရတော့အဲ့ဒီနှီးလန့်ပေါင်းများစွာအထက်ရမှာအဆင်ပြေမဲ့နှီးလန့်လေးတခုကိုပြပေးရပါပဲဖြစ်ပါတယ်ဗျာနော် ဒါဆိုရင်ကျွန်တော်ပထမအဆင့်ဦးဆုံးနေနဲ့ဒီ Play Store ထဲကိုသွားမယ်ပေါ့နော် Play Store ထဲကနေ software တစ်ခုညင်ထောင်းရပါမယ်ဗျာကျွန်တော်တို့ Play Store ထဲရောက်ပြီးဆိုရင် Share Spot ကနေ A B E H ဆိုပြီးရေးရှာလိုက်ပါဗျာနော် A B E A လို့ရေးပြီး Share Spot ကိုနှိပ်လိုက်မယ်ဆိုရင်ဒီအပေါဆုံးမှာ Applet Launcher ဆိုတဲ့ software လေးကျွန်တော်အခုပြထားတဲ့ဒီ software လေးပေါ့နော်ဒီ software လေးပေါ်လာပါလိမ့်မယ်ဗျာအဲ့ software လေးကိုကျွန်တော် install လုပ်ပြီး download ဆွဲလိုက်ပါ File Site ကလည်းအရင်ထဲတဲ့အတွက်ဒီ software လေးက download ဆွဲရတာလည်းအရင်မြန်ပါတယ်ဗျာနော် File Site ကမှ8 megabyte firebase လောက်ပဲရှိရပါတော့เนาะ16 mb လောက်ပဲရှိရတဲ့အတွက်ကျွန်တော်တို့ v နဲ့ download ဆွဲရတဲ့ໂຕတွေအတွက်လဲဘာမှတိတ်မသိတာဘူးဗောနော်ဒါကြောင့်မို့အရင်အဆင်ပြေပါရစေဗျာဒီ software လေးဒါဆိုရင်ဒီ software လေးကိုကျွန်တော် download ဆွဲနေပါပြီ download ဆွဲလို့ပြီးသွားလို့မှ install လုပ်နေပါပြီသူ install လုပ်နေတဲ့အချိန်လေးကိုခဏစောင့်နေလိုက်ပါဗောနော်အဲဒါဆိုရင်တော့ကျွန်တော်ပြီးသွားပါပြီဗျာပြီးသွားပြီဆိုရင်ကျွန်တော်နောက်ဆုံးအနေနဲ့ဒီဖုန်းထဲမှာဒီ ape launcher ဆိုတဲ့ software လေးရောက်သွားမှဖြစ်ပါလေဗျာကျွန်တော်အခုညီဝိုင်းပြထားတဲ့កောင်လေးဗောနော်အဲ့កောင်လေးကိုတစ်ချက်နှိပ်ပေးလိုက်ပါဗျာ download ဆွဲလို့ပြီးွားပြီဆိုရင်ပေါ့เนาะအဲ့ကောင်လေးကိုနှိပ်ပြီးလိုက်ပါနှိပ်ပြီးရင် तू อ่ะစဝင်ဝင်ခြင်းမှာကိုယ့်ရဲ့ဖုန်း screen မှာရှိတဲ့ software တွေကိုဘယ်လိုပုံမျိုးတုံးကျင်လဲဆိုပြီး तू อ่ะមេထားတာရှိပါတယ် vertical နဲ့ horizontal ဆိုပြီးတော့ပေါ့เนาะ vertical ဆိုတာကတော့ software တွေဖုန်းထဲမှာရှိတဲ့ software တွေကိုဒီအပေါ်နဲ့အောက်နဲ့ဒီအပေါ်အောက်ရွှေ့ပြီးတော့တုံးတာကိုပြောတာဗျာเนาะဒီ horizontal နော်ဆိုတာကတော့ဒီ तू အခုပြထားသလိုပဲ베 டை ကလေးပေါ့เนาะ software ကို software ပြီးတော့တုံးတာကိုပြောတာဗျာကိုဖုန်းမှာရှိတဲ့ software တွေကိုကိုကြိုက်တဲ့ပုံစံသုံးလို့ရပါတယ်အပေါ်ရွှေ့ခြင်းဒီဗာရီကယ်ထားပါဘေးတိုက်ပဲကျွန်တော်တို့ဘေးဆွဲပြီးတော့ပဲတုံးခြင်းနေဆိုရင်တော့ဒီဟော်ဇန်နယ်ထားပါเนาะကျွန်တော်ဟော်ဇန်နယ်ပဲထားလိုက်မြင်ကိုကြိုက်တာထားပြီးမြင်ဒီအောက်မှာရှိတဲ့ neck ဆိုတဲ့កောင်းလေးကိုတစ်ချက်နှိပ်ပြီးပါဗျာကျွန်တော်ကញាស់ထုတ်ပြီးထားရဲ့កောင်းလေးបងเนาะ neck ဆို ਵਾਲ ីကိုတစ်ချက်နှိပ်ပြီးလိုက်ပါ ໃນພີ່ເຫຍີນເນາະໂຕອະດີຊອບແວເຊກຣິນໄຊບບໍ່ເນາະ root colon ດີລະຍື້ຄາຍບໍ່ໄດ້ແມະບ້າດາກະລະທຸທຸແຊ່ນແຊ່ນຫມົກບໍ່ວ່າມາບໍ່ຍື້ຈິນແລ້ວເນດກູຫນຶກໄປໂຕຫຼຸຢາດດູໂຫແມ й ສວຍຍື້ຈິນແລ້ວສຸຍແຊຍຍື້ໂລຢາບາໄດ້ບ້າດາກະລະອະລວຍກູທົງບິ້ຍໃຫ້ເດໂຟນແວຊອບແວແດມດີ root colon ລູສໍດາວໄລດໂຕຫຼະຍາໄລລູຊອບແວບະນະຄູລောက်ຖາຈິນແລ້ວລູແມຍວ່າຈົນເສ တောင်းပြီးတော့ဗောနောဒီမှာဒီလိုမျိုးကြီးအများကြီးရွေးလုပ်ရပါတယ်ဗျာကိုယ်စိတ်ကြိုက်ရွေးပါရွေးပြီးရင်တော့ကျွန်တော်ဒီအောက်မှာရှိတဲ့တောင်သုံးလေးမှာရှိတဲ့ဒီ neck ဆိုတဲ့ကောင်းလေးပဲတစ်ချက်နှိပ်ပြီးလိုက်ပါဗျာကျွန်တော်မျှားထုတ်ပြသရတာရဲ့နာ neck လေးပေါ့နော် neck ကိုနှိပ်ပြီးရင်တော့ဒါ phone screen မှာ ဟိုဖုန်းစခရင်ကိုကျွန်တော်လက်နဲ့ဆွဲပြီးတော့ဘယ်ဒီပဲဆွေးတဲ့အခါမျိုးမှာ effect ပေါ့နော်ဒီမှာအောက်ဆုံးမှာဆိုရင်ဒီ nan ဆိုတာလေးကနေစပြီးပါပါဗျာဒီမှာ nan ရှိတယ်ပြီးရင် deflatch ရှိတယ်ပြီး cafe in ရှိတယ် cafe out ရှိတယ်ပြီးတော့ cast trash ရှိတယ်ပြီးတော့ accumulation ဆိုတာလေးရှိတယ်ပေါ့နော်အမှန်ကိုကြိုက်တာလေးယူထားလို့ရပါတယ်ဒီမှာပေါ့ဒီမှာပေါ့နော်ကို ดินานဆိုရင်တော့သူကအဖက်ဘာမှမပါဘူးပြဒီဘေးဆွဲတဲ့ခါမှာယွယွပဲညှိသွားမှာပေါ့ဒီကောင်လေးကြီးနဲ့ထားမှာဆိုရင်တော့ဒါကိုရဲ့ဖုန်း screen လှလပါပါလေးဘေးပြောင်းသွားမှာပေါ့เนาะဒါဟိုဖုန်း software ကို software တွေကိုဒီ screen မျက်နှာတော့တစ်ဖက်နဲ့တစ်ဖက်ရွှေ့တဲ့ခါမျိုးမှာအလှပါထည့်ခြင်းထည့်လုပ်ရပါတယ်ကျွန်တော်ကမထည့်တော့ဘူးနန်းလိုပဲထားလိုက်မယ်ပြီးရင်တော့ကျွန်တော်ဒီအောက်ဆုံးမှာရှိရဲ့ဒီ neck ဆိုတာလေးကိုတစ်ချက်နှိပ်ပြီးပေါ့เนาะ neck ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်တော့သူကဒီနေရာမှာ ဟိုဒီ software လေးကို pro version လည်းရှိတယ်လ um ို um ့ဝယ်ပြီးသုံးလို့ရလည်းရှိရဲပါတော့ကျွန်တော်တို့က free သုံးနေတာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့အလွယ်ကူပဲကြော်လိုက်မယ်ပေါ့နော်ဟို free သုံးမှာဖြစ်တဲ့အတွက် skick ကိုပဲနှိပ်လိုက်မယ်။တကဝယ်သုံးတဲ့သူတွေအတွက်ကတော့ဒီ license ကြီးနေပေးရတယ်ပေါ့နော်3လကို3000လို့봐စားရှိတဲ့ဖြစ်ပါတော့ပေးရညွေရှိပါတယ်။ဒါကြောင့်မလို့ဝယ်သုံးနေတဲ့သူတွေလည်းဝယ်သုံးရပါပဲ။ကျွန်တော်ကတော့ free ပဲသုံးမှာဒါကြောင့်မို့ကျွန်တော်ဒီ down မှာရှိတဲ့ skick ဆို वाली ကိုနှိပ်လိုက်ပါမယ်ဗျာ။ကျွန်တော်ကမြှားထုတ်ပြထားတဲ့ဟာလေးပေါ့နော်။အဲ့ skick ဆို वाली ကိုချက်နှိပ်လိုက်ပါ။ ပြန်စကစ်ကိုနှိပ်ပြီးဒီနေရာမှာ free tryer ဆိုတာလေးတို့ချက်နှိပ်ပြီးလိုက်ပါဘောเนาะ哦 sorry အဲစကစ်ကိုနှိပ်ပြီးရင်ဒီနေရာမှာဒီစကစ်ဆိုတာလေးထပ်ပေါ်လာပါလိမ့်မပြ free tryer မြင်ရအောင်เนาะအဲ့ဒါဆိုရင်ဒီစကစ်ဆိုတာကိုပဲထပ်နှိပ်လိုက်ပါဗျပြပြီးပြ weight ဆိုပြီးတော့ဒီလိုပေါ်လာပါလိမ့်မလိုမျိုးပေါ်လာပြီးဆိုရင်တော့ကျွန်တော်တို့ဒါဆက်တုံးလို့ရ ആയി ပေါ့เนาะဒီ software ဒီ home screen ဆိုတော့ကျွန်တော်ကူမျှားပြထားတဲ့အပြာရောင်စာတန်းလေး home screen ဆိုတာလေးကိုတစ်ချက်နှိပ်ပြီးလိုက်ပါဗျပြအဲ home screen ကိုနှိပ်ပြီးခဏစောင့်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ ဒီဖုန်းဆောင်ရွက်တစ်ချက်နှိပ်လိုက်เนาะအဲဒါဆိုရင်ဖုန်းအသုမါလောတန်းပြီးပြောင်းသွားလိမ့်မယ်ပြ။ဒါပေမဲ့ကျွန်တော်ရဲ့ဖုန်းက Android version ကဒီဘလောက်ဖြစ်နေလဲတစ်ချက်ယင်ကြည့်မယ်เนาะ Android version အရင်မြင်သွားတဲ့ဖုန်းနေဆိုရင်သူကတန်းမပြောင်းဘူးပြเนาะတစ်ချက်ဟို permission ဝင်ပေးရတာမျိုးလေးရှိတယ်ပြเนาะအားကြောင့်မလို့ကျွန်တော်ရဲ့ဖုန်းရဲ့ Android version ကိုကျွန်တော်ဖုန်း settings ထဲနေ about phone ထဲမှာတစ်ချက်ယင်ကြည့်မယ်ကျွန်တော်ရဲ့ Android version က11ဖြစ်နေပြဒီမှာเนาะဒီမှာ Android version က11ဖြစ်နေတယ် Android version က11 ဒီတန်းຫນົາပိုင်းမှာဗောနော်တန်းຫນົາပိုင်းမှာဆိုရင်တော့ဒီ software လေးကိုတုံးခြင်းတဲ့ຄາမျိုးမှာເຈົ້າເຮົາ permission ປေးຢາမျိုးລະຊິເດປາມິຊັນປေးຢາແລະຍັງຫຼ່ວຍໄປລະບາເດຫຼ່ວຍກູທົ່ງນີ້ແຫຼນອີນେໂຊຍເປັນບໍລົມຍູ້ປေးຢາລະເຊີນດີ everland cha software ໂຕຈາຈາຟີຖາຟີບີຍິນເຈົ້າເຮົາມາ abb info ໂຕລະຊິເດບາດີມາເນາະຈາຈາຟີໃສ່ໃຫ້ດີລົມໂອອິນສະໂອລົກໄດ້ໄປປໍລາເລີມໃສ່ດີເນາະອ້າຍແຖມມາ abb info ໂຕລະຊິເ api b b info ကိုနှိပ်လိုက်ရင်ကျွန်တော်တို့ဒီနေရာမှာ permission ဆိုတာလေးရှိရပြဗီ e r m i n s i w s ပေါ့เนาะ permission ဆိုတာလေးရှိရပြအဲ့ permission ဆိုတာလေးတို့ချက်နှိပ်လိုက်ပါဗျာတစ်ချက်နှိပ်ပြီးရင်ကျွန်တော်တို့ဒီနေရာမှာဟိုဒီနေရာမှာပေါ့เนาะဒီ no permission no allowed ဖြစ်နေတဲ့កောင်လေးအကုန်လုံးနှိပ်ပြီးတော့ကျွန်တော် allowed ကိုရွေးပြရမယ်ဗျာ permission ပေးပြရမယ်ပေါ့เนาะဒါလေးတွေအကုန်လုံး permission ပေးပေးလိုက်ပါဗျာအဲ့လိုမျိုးလေး permission လေးလိုက်ပေးလိုက်ပါဗျာဒါဆိုရင်အကုန်လုံး allowed ဖြစ်သွားလိမ့်မယ် พี่เนี่ยดีเนี่ยมา remove permission if abb if not u test ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဗျာเนาะ remove permission ပြီးရင်တော့ကျွန်တော်ပြန်ထွက်လိုက်ပါဒီ source code လေးကိုတစ်ချက်ပြန်နှိပ်ကြီးလိုက်ပါဒါဆိုင်ရင်တော့ကျွန်တော်ဒီပုံစံလေးပေါ်သွားပါကြီးဗျာကျွန်တော်တို့ရဲ့ဖုန်းမှာเนาะဟို ဒီမှာပေါ့နော်ကျွန်တော်ခုနကပြောရဲဒါဘေးတိုက်ဆွဲရလားအပေါ်တိုက်ဆွဲရဆိုတာဒီဟာကိုပြောတာပါဗျာနော်ဒီမှာဒါကျွန်တော်တို့ရဲ့ဖုန်းရဲ့လန်ချာကိုပြောင်းလိုက်တာပါဗျာနော်ဒါဆိုရင်ဒီဆင်ပြီးသွားပြီဆိုရင်ကျွန်တော်တို့အခုဒီ VPN software တွေကိုဆက်ပြီးတော့ hide လုပ်မယ်ပေါ့နော် VPN software တွေကိုကျွန်တော်ဖုန်းကိုဝင်ဆက်တဲ့သူတွေဒါမှမဟုတ်ဝင်ပြီးကြည့်ရသူတွေမမြင်အောင်ကျွန်တော် hide လုပ်မယ်ပေါ့နော်ဒီမှာပါကျွန်တော်ရဲ့ VPN software လေးတွေဒီမှာပေါ့နော်ဒီ software လေးတွေပေါ့ဒီ software လေးတွေကိုကျွန်တော် hide လုပ်မယ်ဘယ်လို hide လုပ်မလဲဆိုတော့အလွယ်ကူဆုံးနည်းလမ်းကတော့ဒီ ကျွန်တော်ဒီ software ဒီ phone screen ကိုဖုတ်မှွင့်ချင်းပါပေါ့နော်ဒီမှာ address setting ဆိုတာလေးရှိရပြဒီမှာကျွန်တော်အခုအနီးလေးဝိုင်းပြပေးပါမယ်အဲ့ဒီ address setting ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဗျ home button လေးနဲ့အိမ် button လေးနဲ့နော်အဲ့ဒီဟာကိုနှိပ်လိုက်ရင်ကျွန်တော်ဒီမှာ high appp ဆိုတာလေးရှိပါလေဗျ အဲ high APB ကျ <ésus> ွန <die> ်တေ <p> ာ်ကူမြှားထုတ်ပြတဲ့စာလေးပေါ့နော် high APB ဆိုတော့ဒီမျက်လုံးအမှန်ကြီးချက်ထားတဲ့ပုံလေးနဲ့ပေါ့အဲ high APB ဆို वाली တို့ချက်နှိပ်လိုက်ပါတို့ချက်နှိပ်ပြီးရင်တော့ဒီအောက်မှာရှိတဲ့ high hidden APB ဆိုရဲအပြောင်စာလေးကိုတို့ချက်ထပ်နှိပ်ပေးပါဗျကျွန်တော်ကူမြှားထုတ်ပြထားတဲ့စာလေးပေါ့နော်အကောင်လေးတို့ချက်ထပ်နှိပ်ပေးပါထပ်နှိပ်ပေးပြီးရင်တော့ဒီမှာဒီဖုန်းထဲမှာကိုဖုန်းထဲမှာထည့်ထားရ software er> လေးစပြီပေါ်လာပါလိမ့်မယ်ဗျဒီ software လေးအကုန်လုံးကိုကိုယ်ကဖျောက်ထားခြင်းတည်းဆိုရင် ကိုဒီ software ေအကုန်လုံးနေရာမှာပေါ့နော်ကိုဖျောက်ထားခြင်းနဲ့ software ကိုဖုန်းကို use တဲ့အခါမှာဒါမှမဟုတ်ကိုဖုန်းကိုတခြားအကယူကြည့်တဲ့အခါမျိုးမှာကိုမမြင်စေခြင်းနဲ့ software တွေအကုန်လုံးအမှန်ခြေလိုက်ပြရပါမယ်ဗျာဥပမာမိတ်ဆွေရ VPN software ကြီးပဲဖျောက်ခြင်းနဲ့ဆိုရင်ဖုန်းထဲမှာရှိမြတ် VPN လေးတွေအဲဒီလိုမျိုးပေါ့ကျွန်တော်ဆို Greennet တို့ အဲဒီမှာရှိတဲ့ VPN software လေးတွေပေါ့နော်အဲ့ VPN software လေးတွေကိုအမှန်ချင်းချစ်လိုက်ပါဗျာဒီမှာကျွန်တော်ကသုံးခုပဲထည့်ထားတော့သုံးခုပဲပေါ့နော်အဲ့ VPN software လေးတွေကိုအမှန်ချင်းချစ်လိုက်ပါနောက်တစ်ခဲမိတ်ဆွေရဒီ Facebook တွေ Messenger တွေကိုပါဖြောက်ထားခြင်းတယ်ဆိုရင်လေဒီ Messenger ရော Facebook ရောအမှန်ချင်းပေးလို့ရပါလေဗျာကျွန်တော်ကခု Facebook ရော Messenger ရောတော့မဖြောက်တော့ဘူး VPN software သုံးခုပဲဒီမှာအမှန်ချင်းယူလိုက်မယ်เนาะ VPN software လေးတွေပဲဖြောက်ထားခြင်းတာဖြစ်တဲ့အတွက်ဒီနေရာမှာကိုယ်ဖြောက်ထားခြင်းရတဲ့ software အကောင်လုံးအမှန်ချင်းချစ်လို့ရရအောင်เนาะပြီးရင်တော့ဒီ high ABB ဆိုတာလေးကိုတစ်ချက်နှိပ်ပေးပါဗျကျွန်တော်ကူမျှပြထားတဲ့ပတ်မှာပါဗျာနော်အဲဒီ high ABB ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဟိုပြီးပါပြီပေါ့နော်ပြီးရင်တော့ကျွန်တော်ဒီ home key နဲ့ပြန်ထွက်လိုက်ပါတော့ဗျာဖုန်းဒါဆိုရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာဒီအပြင်သွားတဲ့ခါမျိုးမှာဒီ တို့စိတ်ကြလက်ချသွားလို့ရရည်ပေါ့เนาะဒီ April Launcher လေးနဲ့သွားလို့ရရည်ပဲဖြစ်ပါလေကြ April Launcher လေးဒါဖုန်းထဲမှာထည့်ထားမှာဆိုရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာဒီ software တွေပေါ့เนาะကျွန်တော်အခုစောရဘူးမြန် software သုံးခုဖောက်ထားလိုက်တဲ့အတွက်ကျွန်တော်ရဲ့ဖုန်းထဲမှာဒီဘူးမြန် software သုံးခုမမြင်ရတော့ဘူးပေါ့เนาะဒီဘူးမြန် software သုံးခုမမြင်ရတော့ပါဘူးကြဒီမှာเนาะ အဲမေးရယ်လိုမြင်နေတိုင်းပဲမှာပြုံပြုံ software နဲ့မြင်ရတော့ပါဘူးနောက်တစ်ခုကကျွန်တော်တို့ဒီ Everest launcher ဤတနည်းပဲမဟုတ်ဘူးကောနောက်ထပ်လည်းအများကြီးရှိပါသေးတယ်ဗျဖြောက်တဲ့နေရာတော့ကျွန်တော်အခုပြပေးတာတော့ဒါ Everest launcher ဤပေါ့နော်ဒီနေရာမှာကျွန်တော်တို့တခုရှိတာဖုန်းကို session လိုက်တဲ့ခါကြီးပါအေးမှာဒီ Everest launcher ပြန်ထွက်သွားတတ်တယ်ပေါ့နော်ဟိုတိတ်ဆေးမှဖြစ်ဘူးပေါ့နော်အဲ့လိုမျိုးဆေးဖြစ်ကျင်နေဆိုရင်ကျွန်တော်봐လောက်ရမလဲဆိုရင်ကျွန်တော်အခုမျှပြထားတဲ့နေရာလေးမှာရှိတဲ့ဒီ self noun ဆိုတာလေးကိုတစ်ချက်နှိပ်ပြရအောင်ဗျဒီမှာလည်းစာရေးပေးထားတယ် ses everest launcher f default home for ဆိုတော့ဒီကောင်းလေးပေါ့နော်အကောင်လေးကိုဆက်နှောင်းတစ်ချက်နှိပ်လိုက်နော်အကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ဒီ Avrae Launcher လေးပြန်ထွက်လို့ရရည်ပေါ့နော်ဟိုကိုကအကောင်ဆုံးနီးလန့်ရတော့ဒီ Avrae Launcher လေးကို default အနေနဲ့အမြဲတမ်းပေးထားလိုက်တာတော့ပိုကောင်းတယ်ပြဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီအပြင်နေပါလေတွားတဲ့အခါမျိုးမှာအเจ้าမျိုးကြောင်ဒီပြန်ထွက်သွားမယ်ဆိုရင်တိတ်ပြီးစိတ်မဖြစ်ဘူးပေါ့နော်အဲ့တော့ကြောင့်ဒီ Avrae Launcher လေးကတော့အမြဲတမ်းကျွန်တော်တို့ default အနေနဲ့ပေးထားလိုက်တာတော့အကောင်းဆုံးပါပဲပြနော် အဲ့ဒါဆိုရင်ကျွန်တော်တို့ဒီ April Launcher လေးအသုံးပြုတိုင်းကျွန်တော်တို့ရဲ့ဖုန်းထဲမှာရှိမြတ် software တွေကိုဖြောက်ချင်တဲ့ software တွေအကုန်လုံးဒါဖြောက်ထားလို့ရရည်ပဲဖြစ်ပါလေခင်ဗျာနောက်ထပ်နီးလန်းနေလည်းအများကြီးရှိပါလေဗျာဒီ software လေးနေသုံးလို့အဆင်ပြေတဲ့ဖုန်းတွေရှိခဲ့ရင်လည်း comment မှာဟိုဝင်ရေးနိုင်နေပေါ့เนาะဝင်ပြီးတော့ပြောလို့ရပါတယ်ကျွန်တော်နောက်ထပ်အဆင်ပြေဒီ software နီးနေအဆင်မပြေဘူးဆိုရင်လည်းနောက်ထပ်အဆင်ပြေမဲ့နီးတွေကိုရှာပြီးတော့ကျွန်တော်ရဲ့ YouTube channel လေးမှာဆက်ပြီးတင်ပြီးတော့ကြာပါ့မယ်ဗျာเนาะဟို video လေးကိုအဆုံးထိကြည့်ရှုပြီးရဲ့အတွက်လဲကြည့်ရှုပြီးသူတူးချင်းဂျူအထူးပဲခြေသူတင်ရှိပါတယ်ခင်ဗျ